we are afraid of failure. We are afraid of failure. Mà ông như nào bố muốn chào người chi chào đã thêm nhiều lâu đi khu lâu đây nè mà cô lâu đã thì cha lui lại tí thì cha lui lâu đã cô lại tí ôm mà ngài đang quên gì mình sự bảo ngài đang quên gì mình sẽ đang quên gì mình sẽ đang quên gì mình sự cô sao mới gì ra thì cha lui lại tí tí được hành động đó luôn luôn nên stress gì we are afraid of failure mà ông em bị lâu mà rồi anh sẽ anh em gì anh em này cái sao threat focus là cái xem một phim ấy à vậy mình xem một phim này đấy Andre thì chỉ là mà này ha anh là vậy mình tweet này cái sao ôn nào cả amygdala so that thì nào cả ôn nào hormone này so that cortisol hormone được adrenaline hormone anh rồi vậy tụi mình thôi anh rồi mình thôi cái sao phá mà hậu thả lên này phong môn độ lười được và xây số này xây trụ này thằng em ra ra khám mà mà lâu đi nhà này ấy đi ra vậy thì gia tàu mà khán sai à ô sa cao thì lâu bé vô ấy đi ô sa cao mà bị đấy xây chán nào mù của mấy hào có mấy hào rồi bà sẽ lụp sẽ vào rồi stress cả tới nhà luôn tới nhà đó luôn Tapi biasanya di stress management ko, stress management negative emotion management ko jadi ada sahaja deh. Aku pun let hama sih sahaja dia, Siddhartha praying sana James Kingsland ka, New Scientist na bila magazine ko ne chance deh. Tapi magazine ye editor je ne sang ani look hai ba tapi myan shin tiao tu ko ran tiao than pi do tu mya de lok tha de research ya tu lok tha de research ya tu pha ni pyo twa do so she ma shi de ono hippocampus ko de neurology ya the hippocampus plays a part in both memory and emotion regulation the she ka ono ka man yan kaung de lok de nào bây giờ cô emotion cô control lúc này nè, regular lên này rồi là cô tự cô master lúc này nào, master lúc này, rồi ba emotionဖြစ်လာပြီဆိုတာကိုသိတယ်တခြားလူကိုယ်နဲ့စကားပြောနေတယ်သူ emotion ကသူဒီလိုစကားပြောရင်ဘာ emotion ဖြစ်တယ်ဆိုတာအဲ့ဒါကိုနားလည်တယ်အဲ့လိုနားလည်တော့ဟို now Dr. Richard Davidson of Wisconsin about the emotional life of your brain. Through pure self-awareness and social awareness. Self-awareness ka ko ye emotion ko ti da ai the emotion ko jaung pi pi do ko pe chain ma ko onna ko pe niya ma lo lo ai da ko ti da ri ya tati pithan ye Myanmar nainga ma ti ne tati pithan so de chin sin ye chin sin ne pi do la de ha ri bo tati pithan do ko English lo mindfulness ko da Harvard Business School ka thot de ha de tiao yu pi do 1990 ကျော်96ခုနှစ်လောက်မှာ Massachusetts Institute of Technology သူရဲ့ဆေးကျောင်းမှာသူဆေးရုံမှာစပြီးတော့ဟို chronic pain ရှိတဲ့လူတွေနာတာရှိဝေဒနာရှိတဲ့လူတွေနာတာသူတို့အတွက်လုပ်ပေးတယ်နာတာရှိဝေဒနာရှိရဲဆိုအမြဲတမ်းဆေးရမတော့နိုင်သူ
တို့မှာဆေးကောင်းတွေအများကြီးရှိတယ်ဘုံတို့မြန်မာပြည်မှာဆေးရှီလုံးကိုလိုနော်တော့ရဆိုရင်ဒါဘန်ကောက်ရောက်သွားရင်စင်ကာပူရောက်သွားရင်နှလုံးသွင်းပဲကျန်တယ်ဟိုအသိဉာဏ်ချင်းကွာတာပြောပါတယ်အမေရိကန်ကျတော့သူတို့ထက်အများကြီးပို့ပြီးတော့အဆင့်မြင့်တာပေါ့ advanced technology တွေနဲ့ဒီ medical science နဲ့လို့ဒါပေမဲ့အဲ့ဒါလည်းသူကနေ့တိုင်းတောက်မယ်ဆိုရင်သူ kidney ထိခိုက်မှာပဲမခံနိုင်ဘူး kidney လဲရမယ်ဆေးတွေအများကြီးတောက်ထားလို့ kidney လဲရမယ်ဆိုရင်အရန်ဟိုဖြစ်သွားပြီဒါတကယ်ကြီးကျယ်တဲ့ပြန်လာဖြစ်သွားပြီအဲ့ဒါနဲ့ mindfulness based stress reduction ဆိုတဲ့ MBS အဲ့ဒီဟိုဗုဒ္ဓဘာသာယုံကြည်လို့မဟုတ်အသင်ပေးတဲ့ဆရာဗမောက္ခတော့သူကတော့ယုံကြည်တယ် Professor John Kabat-Zinn ဆိုသူကတော့ physician ဆရာဥပခင်ရဲ့နီးနဲ့နောက်ဇန်ရဲ့နီးနဲ့အများကြီးအကြရဲ့တရားထိုင်ခုနေတယ်ဒါပေမဲ့တခြားလူတွေကမယုံဘူးဒီသူ့ရဲ့ patient ဆိုပုံမယုံမသူကသူတို့သင်ပေးလိုက်တဲ့ခါအများစုကအဲ့ဒီ pain killer တောက်ဖို့မလိုလို့တောက်ဖို့မလိုဆိုတော့ကိုယ့် kidney ကတဲ့လို့မလိုတော့ဘူးအဲ့တော့သူတို့ကတရားထိုင်ခိုင်းတယ်တူတူလေးတွေပဲထိုင်ခိုင်းတာတူလေးတွေထိုင်ခိုင်းတယ်ဘာမှလိုချင်လို့မဟုတ်ဘူးဒီခန္ဓာကိုယ်ထဲမှာရှိတဲ့ဝေဒနာကိုကိုင်တွယ်နိုင်ဖို့တော့ဝေဒနာဖြစ်လာတဲ့အခါမှာသူကဝေဒနာဖြစ်တဲ့ဆိုတာက is a stressful situation in that moment in how our mind reacts to that stress အဲ့ဒါကိုသူကစိတ်ဝင်စားတယ်အဲ့တုန်းကတော့ neurology တလောက်အထိဟို advancement ဖြစ်တဲ့အခါကျတော့ဟို blood pressure တွေတိုင်းတယ်နောက်ပြီးတော့ interview လုပ်တယ်နောက်ပြီးတော့ဟို heart rate တိုင်းတယ်တွေးတယ်စစ်တယ်ဒီလောက်ပဲလုပ်တယ်အခုပြီးခဲ့တဲ့10နှစ်လောက်ကစပြီးတော့သူက FMRI နဲ့ဟိုတိုင်းတဲ့ခါကျတော့အဲ့ဒါတွေကဘာတွေတွေးတုံးဆိုIn 2011, researchers led by Thant Zin Linn at Wake Forest University School of Medicine in North Carolina found that men and women given just 4 sessions of mindfulness meditation instruction, each lasting only 20 minutes, were able to reduce the unpleasantness of pain caused by a heat probe applied to their legs by 57% on average. In North Carolina, ဆေးကြောင်းမှာဟိုလူတွေ stress ကိုဘယ်လိုခံနိုင်လဲဆိုတော့ဒီ mindfulness ကို၄ချိန်ပဲသင်ပေးတယ်၄ချိန်ပဲထိုင်တယ်တစ်ချိန်မှာမိနစ်20တနာရီနဲ့မိနစ်20အဲ့တော့ထိုင်တဲ့အခါမှာသူတို့တရားထိုင်နေဆိုတော့တရားအိတ်ခိုင်းတာပေါ့အိတ်ပြီးတော့တရားမှတ်ခိုင်းတယ်နောက်ပြန်သူတို့ရဲ့အုံနောက်ကိုဟို FMRI နဲ့တခါတည်းကြည့်နေတယ်ဟိုဘာတွေကြောင်းလဲတယ်ဟို heart တွေကိုလည်းပဲ monitor လုပ်နေတယ်သူရဲ့ stress က59%ကြာတရားမထိုင်တဲ့လူလည်းပဲနောက်တစ်နေရာမှာစမ်းတတ်တယ်အဲ့သူတော့ full reaction ပေးတယ် intensity ကြောင့်ပါကွာတော့ they reported ခဏတော့ကတော့ set ထဲမှာတွေ့တဲ့ data အခုကျတော့အဲ့ဒီတရားထိုင်တဲ့လူတွေကပြောတယ်ဟာသူတို့ခံစားတယ် they reported that meditation reduced the intensity of their pain by 40%. ဘုံမအကုန်လုံးတော့ဟိုမဖတ်တယ်ဒီအုံနောက်ရဲ့ပုံနေပါတယ်သူတို့လှုပ်ထားတယ်အဲ့တော့ဘုံမတို့ကမြန်မာနိုင်ငံမှာဟိုတရားထိုင်နေဆိုရင်နိဗ္ဗာန်ရချင်လို့နိဗ္ဗာန်ရောက်ချင်လို့ဆိုဟိုနိဗ္ဗာန်ကလူအများအစုအတွက်သူ attractive မဖြစ်ဘူးနိဗ္ဗာန်ဘာလို့ရောက်မယ်ဆိုတာလဲဘာကြောင့်ပိုကောင်းလဲဆိုမသိဘူးတချို့ကနိဗ္ဗာန်တခြားနေရာမှာရှိနေတယ်လို့ထင်တယ်ဟုတ်တယ်မလားဒီနေရာမှာဘာမှခါကြောဆရာတော်ကနိဗ္ဗာန်ဆိုတော့ဒီခန္ဓာကိုယ်ထဲမှာရှိတာမြတ်စွာဘုရား
hore tiaraku araku. Oh, jump be a simplifying load. Ero Sororaga Tima stress pizza ribe tabime go ye say him a stress from Chitopos and Nepan in Nibilu. Nepan Soraga is cessation of negative emotion. Arabic. Nepan Sora. Damalu Miaswa Nepan somewhere. Allotino. Yaya Palu Yarakazaro is something you have to reach. You have to travel and reach there. Eddie, I mean, you yana. The Chua, oh, Kabias had a conona lepare, neighbor should be Miajigo, should be a teledi. Should be said. And that is a metaphorical. Elopsidaganzaro, the Artan is a neighbor and Lugina Ludi Laupe or Tayar Elutina. Among all, the Ribitana told him a mess of Soraka. Kanako Piatana Shia Pokuri, now say Bansa Piatana Shia Pokuri, Ninja Pokuri, a Pokuri, that the Ribita a joke and son. Doka Tomnatana, Dhammasami to Pandi. In order to reduce the physical and psychological pain. Promo video clip that could be the World Economic Forum, the Ribita Jump Jore Handy. Chaumanit. Yale University. Send them Pilla. Yale University. Amused me. Scientists, Dr. Haiti Copers, to any video, the scientists like who the meditation like who they. Era Turina Lobido. Seaboy Lunganshin, World Economic Forum, but do that as a guide to my Potita. Home, Lunganshin. The guy top decision makers, as we are buying science and policy, CY policy kind of words, the road that long answer in as a multi corporate, the national corporate debt. Being answered is when the economist debt world on the Nobel Prize winner. Error, I Horror lecture lidiku. Daga YouTube Tamashibane. The science behind mindfulness, or mindfulness as a tool, the science behind mindfulness as a tool for happiness. Mindfulness, the deep tank at Pioshimo. A low de lua, a long uncle, my Pioshimo Yiji. Pioshimo Yiji. Neighbor cannot meet her. Dima Pio Hotluante. Pure Soraka, Kanakana, same Nipo, Kanakana, same Tovo. A Trupian Piatana Shia Kama, I Piatana, kind of animal, resilience camp, Talilu ante. Tali, Puentia. Go low time of today, man. Oh, yeah. Yeah, yeah. Things that seems to stand in our way of being happy is that shit happens. But this is actually the common denominator for all human experience. The fact is that even if we are the luckiest, most effective people on the planet, life deviates from our plan. And it's just like the Rolling Stones said, you can't always get what you want. And that can be quite stressful. But of course, we all know that shit happens. What is less well known is that we also all have the power to change our experience of this shit. To train and learn how to have a better attitude about it. And how to suffer less is really everything that might happen to us. Today I'm going to show you evidence that this kind of training can not only make you feel better, can also change the way that your brain works. And the key practice I'm going to talk about is the practice of mindfulness. Now mindfulness is rooted in ancient Buddhist traditions that are aimed at the cessation of suffering. It's actually part of a system of practices that include things like loving kindness, generosity, and compassion, and it's cultivated through the practice of mindfulness meditation. In a secular context, mindfulness has actually been studied for over 30 years,
and many scientists, including me, about a two-component process, where the first component is attention that is oriented to this present moment, to whatever is happening to you, so you can engage with your life. The second component is attitude, and it's attitude that's open, it's curious, and it's accepting of this moment exactly as it is. And one classic instruction is to pay attention on purpose and without judgment. Or in the words of the Beatles, you just let it be. Now, why might training like this be useful? Well, one reason is because most of us are incredibly distracted pretty much all the time, and we miss a lot of what's happening to us. One study showed that our minds are actually wandering almost 50% of the time, and during every single activity, even during sex. And what's worse is that mind wandering is actually related to being unhappy. And that suggests that being mindful in itself might make you happier. And it leaves you a lot more time and energy to act wisely and make good decisions. That means that being mindful allows you to respond to the world rather than react to it. And how does mindfulness do that? Well, one way it does it is by altering the brain's defaults. That is a default mode network, and you can think of it as our autopilot. It's a network of regions that's more active when our mind is spontaneously wandering and less active when we're focused on a task. And to test whether mindfulness meditation alters these defaults, we recruited experienced mindfulness meditators, not those folks, but healthy Western adults who just happen to meditate for many years, kind of like me. And we then scanned their brains using fMRI and compared their brain activity to the brain activity of well-matched controls who've never meditated. What we found is that experienced meditators actually report a significant lower amount of mind wandering and less activity and connectivity in their default mode network. Does it mean that you all need to practice many, many years to change your defaults? Apparently not. Much less training already starts changing your defaults. In one study, stressed adults were recruited and randomized into one of two conditions. They either did intensive mindfulness training for 3 days or 3 days of a control training. The results showed that even after 3 days of intensive mindfulness training, there were already some similar changes to the default mode network that were similar to what we saw with the experienced meditators. In addition, those who meditated also showed a reduction in an inflammation marker that is related to disease risk. In comparison, those who did the control training actually showed an increase in this inflammation marker. In addition, the default mode network actually was responsible for some of the reduction in inflammation. This suggests that mindfulness training changes your brain, it changes your emotional experience, and it changes your body in a way that makes you more resilient to stress and disease. And there's even more good news here. You might start noticing some of the benefits of mindfulness meditation as soon as the first time that you try. We tested this in a few recent studies. We recruited individuals who've never meditated, and we randomized them to either meditate for 10 minutes for the first time or do a control activity for 10 minutes. We then tested their performance on a task that required both accuracy and speed. What we found is that those individuals who meditated for the first time, overall, were faster or more accurate than those who didn't meditate. And we also saw changes in brain activity that suggested that their brains are more attuned to the task, allowing them to perform better. What this means is that in the time that it might take you to just briefly check your email, you might try to meditate for 10 minutes and you might have an improvement in your cognitive performance. So in conclusion, I invite you to ask yourself, do I want to be more focused? Do I want to be more present? Do I want to have more time and energy to act wisely and make good decisions? If you answered yes to any of these questions, you might want to try mindfulness meditation. Now, mindfulness is not for everyone and it's not a panacea, but we know that it can fundamentally alter your brain's defaults. We know that it can reduce your stress and make you more focused. And importantly, it can allow you to live in this moment, accepting it exactly as it is, maybe even loving it exactly as it is, even if shit happens. Thank you very much. Mindfulness, the awareness of this out there. Snake Buddha Bata. I need to a system to create a safe mind today, a system to cool. Lela and sin, and up to making ship answer. Perhaps you meditate and also mind wandering today. A chain Naza can no longer could loan it Loma, Sekamishi. Mind wandering today. And look at the Pokoa. Stress and tango, Temakanango, Nabido, Davido, Loma Mayo, Oamayo, David Mobioshan. Say Lunaboko, Seka, Tilo Shall, vulnerable Pietebo. At a Palo Maro, so we have to change
a brain default default ကအားလုံးသိတဲ့အတိုင်း IT မှာလို့သမီးက IT လို့ဆိုတော့ default ဆိုတာသူ့ရဲ့ပုံမှန်ရှိနေတဲ့အနေအထားတွေအဲ့ဒီ default ပုံမှန်ရှိနေတဲ့အနေအထားကကြောက်စိတ်ဖြစ်ရင်ဒါကြောက်စိတ်က default ဖြစ်တယ် default position ဖြစ်တယ်ကြောက်စိတ်က stress က default ဖြစ်တယ်ဆိုရင်ဒါဟိုနေ့စဉ်ဘဝမှာကိုလောက်တာဘလောက်ပဲအောင်မြင်အဲ့အောင်မြင်မှုကိုကြည့်ပြီးတော့ပျော်ရွှင်ဖို့အတွက်ကမဖြစ်နိုင်သေးဘူး။ဘာဖြစ်လို့မဖြစ်နိုင်တော့ဆိုတော့ဒီဟိုနောက်ကfight and flight ဆိုတဲ့အဲ့ဒီနေရာ fear center မှာသူအဓိကလှုပ်နေတော့အဲ့ဒီ 4 ကိုပြောင်းမယ်။အဲ့လိုပြောင်းတာဘလောက်ထိလှုပ်ဖို့လိုအပ်တော့ဖိုးနေလောက်အကြိုက်တရားထိုင်ဖို့နေလိုအပ်တာ3 ရက်တရားထိုင်တယ်အဲ့ brain default ကစပြီးတော့ပြောင်း3 ရက်ဘယ်ချိန်မှာစပြီးတော့ဒီအပြောင်းလဲလေးစတွေးနိုင်တော့7 minute နဲ့တွေးနေ7 minute နဲ့ on out ဟိုပြောင်းလဲတာနဲ့တွေးနေနောက်မှလို့တဲ့ on out နဲ့ရှေ့မှလို့တဲ့ on out လူဘိန်းစကားနဲ့ပြောပါတော့amygdala နဲ့ hippocampus ကိုအဲ့ scientific term နဲ့ခဏလေးနောက်မှလို့တဲ့အုံနောက်ကဒါကြောက်စိတ်အခြေခံနဲ့ရှေ့မှာလို့တဲ့အုံနောက်ကဒါကြောက်စိတ်မရှိဘူးကြောက်စိတ်မရှိဘူးမကောက်ဘူးသူက calm ဖြစ်ပြီးတော့ဒီရှေ့အုံနောက်ကိုသူ executive brain လို့ခေါ်တာဆုံးဖြတ်ချက်မှန်တဲ့အုံနောက်ဒီဆရာမရပြောပါတယ်သူတို့ကအလုပ်တဲ့နေရာမှာစမ်းကြည့်တာဒီmindfulness လုပ်တဲ့လူတွေက decision ပို့မှန်တယ်အဲ့ဒါနဲ့မကောက်ဘူး mindfulness reduces inflammation marker ကဆေးပညာတွေနေနဲ့ဘာမို့လို့ခန္ဓာကိုယ်ထဲမှာယောဂဖြစ်စေတဲ့ cell တော့ပါပြီးသားပဲကျန်းမာစေတဲ့ cell လည်းပါပြီးသားပဲ cell ကိုသွားပြီး exercise လုပ်တော့သွားပြီးတော့အားပေးတော့အထူးဖြင့်ကိုယ့်ရဲ့အတွေးနဲ့ကိုယ့်ရဲ့ lifestyle ကဘယ် cell ကိုသွားပြီးတော့အားပေးတော့တကယ်လို့ inflammation marker ဆိုတာဒါယောဂဖြစ်စေတဲ့ cell အဲ့ cell ကိုသွားပြီးတော့အားပေးတယ်ဆိုဥပမာဆိုရင်လည်းစိတ်နဲ့ဒီအဆိုးမြင်နဲ့ဝါဒနဲ့ negative thinking နဲ့အဲ့ဒီအရာတွေနဲ့သွားပြီးတော့အားပေးတယ်ဆိုရင်အဲ့ဒီ inflammation marker ယောဂဖြစ်စေ inflammation marker သူအားကောင်းတာမှာပဲဒါတည်းကိုယ့်လက်ထက်မှာရှိတယ်အဲ့လိုမဟုတ်ပဲနဲ့နေရာတိုင်းမှာအကောင်းမြင်ဝါဒရှိအောင်ထားနိုင်မယ်အထူးသဖြင့်ကိုဖြစ်ချင်တဲ့ဟာမဖြစ်ဖြစ်မလာတဲ့အခါမှာဥမာဘုံကရေနွေးကိုအခုလိုချင်တယ်ဆိုတော့3 မိနစ်လောက်စောင့်တယ်အဲ့3 မိနစ်အတွင်းမှာဖြစ်တဲ့ stress 3 မိနစ်အတွင်းမှာဖြစ်တဲ့ stress အစားတော့ကိုအခုလိုချင်တယ်လက်ထပ်ဦးစင်းနေမိတ်ခဲလို့နောက်တနားချမ်းမှရမယ်ဆိုအဲ့တနားအတွင်းမှာဖြစ်တဲ့ stress အဲ့ stress ကိုဘုံကဘယ်လို handle လုပ်မှာအဲ့ဒီအချိန်တွင်းမှာ negative အတွေးမဝင်ဘဲနဲ့ positive အတွေးဆက်လက်ပြီးတော့ရှင်းတန်းနေအောင်ကိုဘာလုပ်နိုင်တော့ဘာလုပ်အောင်ဒါလေးကိုပြောတာတကယ်လို့ဘုံက negative အတွေးကိုဟိုပဲအဲ့ဒီတနားအတွင်းမှာစားမရမချင်းအဲ့လိုဖြစ်တယ်ဆိုရင်စားရောက်လာတဲ့ခါကျတော့အဲ့ negative အတွေးချက်ချင်းပြောင်းမသွားဘူးတကြိုးဟာတနေ့ကုန် it lingers on the whole day တနေ့ကုန်အဲ့လိုဖြစ်နေဒါကြောင့် mindfulness လုပ်တဲ့ပုဂ္ဂိုလ်ဟာ3 ခုအရာ3 ခုအတွက်ကောင်းတယ်တစ်ခုကတော့ခန္ဓာကိုကျန်းမာစေတယ်ခန္ဓာကိုကျန်းမာစေတယ်အဲ့ဒီ inflammation marker တွေကိုတိတ်ပြီး active မဖြစ်စေဘူး now စိတ်အနေနဲ့ဆိုရင်လည်းpositive ပို့ပြီးတော့ဖြစ်တယ်ဖြစ်နေတဲ့အခြေအနေဥပမာတဏှာချမှာရောက်လာမယ်ဆိုရင်ဘုံကအဲ့ဟာကိုလက်ခံလိုက်ရင်အဲ့ဒီ delay ဖြစ်တဲ့ဟာနဲ့ဆိုတော့ fight မလုပ်တော့ fight မလုပ်တဲ့ခါကျတော့အဲ့ဒီနေရာမှာဘုံရဲ့ energy ကိုမလိုအပ်ဘဲနဲ့သွားပြီးတော့မသုံးတော့မဟုတ်ရင် energy ရန်သုံးဒီအုတ်နောက်က it has just 2% of our weight body ခန္ဓာကိုယ်လေးချင်ရင်နေရာခိုင်နှုန်းမရှိတဲ့ဒီအုတ်နောက်က
energy ကိုတော့25ခန်းလုံးထိသုံးနေဆိုတော့ဒီအုံနောက်ကသွားပြီးတော့တနင်္လာ delay ဖြစ်တဲ့ဟာဒါမှမဟုတ်ဆို3မိနစ်ရင်နွေး delay ဖြစ်တဲ့ဟာနဲ့သွားပြီးတော့ဘုံကအကြီးကျယ်ရန်ဖြစ်နေတယ်ဆိုရင်ရင်နွေးရောက်လာတဲ့အခါမှာကို energy အများကြီးကုန်သွားပြီဒီရင်နွေးကို enjoy လုပ်ဖို့အတွက်ဆိုတာနဲ့ခက်သွားတယ်ကဲဆိုရင်နောက်ပြီးတော့ our brain is more attuned to tasks ဒီ mindfulness လုပ်တဲ့လူတွေကသူတို့အနောက်ကလောက်ရမယ်အလုပ်အတွက်ပို့ပြီးတော့အဆင်သင့်ဖြစ်တယ်ဆိုလိုတာကနောက်ထပ် study တစ်ခုမှာလို့တွေ့တာဒီလိုစိတ်တည်ငြိမ်တဲ့ပုဂ္ဂိုလ်ကစိတ်မတည်ငြိမ်တဲ့ပုဂ္ဂိုလ်တွေရာခိုင်နှုန်း30ပို့ပြီး performance ကောင်းတယ် efficiency ကောင်းတယ်သူခဏနာမတွေ့ရကိုယ် emotion ကိုနားမလဲဘူးနောက်ဟိုတစ်ဖက်ကပြော emotion ကိုနားမလဲဘူးဆိုရင်အစည်းအဝေးထဲမှာကိုအမြင်နဲ့မတူတဲ့အတန်တခုကိုကြားရရင်စိတ်ကကြောက်စဖြစ်သွားတယ်ငါအကြံငါပြောတဲ့အတိုင်းမရမှာငါအကြံအတိုင်းမဖြစ်မှာဆိုတော့အဲ့ကြောက်စဖြစ်တယ်အဲ့ကြောက်စဖြစ်ရင်ဟုတ်ပဲလူပြောတဲ့အကြံဉာဏ်ရဲ့ဒီအကောင်းဆုံးအားနဲ့ချက်အားသာချက်ဟို MBA သမားတွေလို့ထိုးဆိုတာဟို opportunities and weaknesses အဲ့ဒါတွေကို analyze လုပ်ဖို့အတွက်သူကအားနေတာဒါကြောင့်တချို့နေရာမှာဆိုရင်မိနစ်20နဲ့ PMS ဝေးကတနာလောက်ကြာတနာနဲ့ PMS ဝေးက2နာလောက်အဲ့လိုဖြစ်သွားတယ်အစည်းအဝေးတွေအကြိုင်ဘာဖြစ်လို့လဲဆိုတော့ဒါ emotional hurt တွေအဲ့လိုဖြစ်နေတာပေါ့စိတ် emotion ပဲဆန်အဲ့တော့ဒါလေးကတော့တတိနဲ့ပတ်သက်တဲ့ဟာလေးပေါ့နော်ဒါကိုဘုံဘုံလို့လက်တွေ့လေးလုပ်ကြည့်မယ်ပထမဆုံးတော့3မိနစ်ပဲလုပ်ကြည့်3မိနစ်ပဲလုပ်ကြည့်နော်3မိနစ်ပဲလုပ်ကြည့်မယ်နောက်ပြီးတော့မှဟို5မိနစ်လောက်လုပ်ကြည့်3မိနစ်လုပ်ကြည့်လုပ်ပြီးတဲ့အခါမှာမေးချင်တာရှိမေးပါပြီးရင်ဖို့တော့5မိနစ်တော့ဆက်လုပ်ဒီဟာကိုလုပ်နေတာဝင်လေထွက်လေရှူတဲ့အခါမှာဝင်လေကိုရှူတဲ့အခါမှာတေနေတော့အဲ့လိုရှူအဲ့လိုကြည်တွက်ပါ count your breathing 1 2 3တေနေတော့ slow and gentle breathing count your in breath 1 2 3 now ဝင်လေရှူချိုက်ဖြစ်ရင်ခဏလေးအသက်အောင်ထားလိုက်တေနေတော့အသက်အောင်ထားလိုက်ပြီးတော့ထွက်လေရှူတဲ့အခါမှာ3နေတစ်ပြောင်းပြန် reverse ပြန်ပြီးတော့ရည်တွက်ပါအဲ့လိုလုပ်တဲ့အခါမှာဘာတွေတွေးနိုင်တော့ဆိုတော့ကိုယ့်ရဲ့ခန္ဓာကိုယ်မှာလေ stress တွေများနေတယ်ဆိုရင်ဘုန်းတို့ရဲ့ဒီနဖူးတို့ဘာလို့တင်းနေတာတွေ့ရမယ်ဒီက muscle တွေဒီကဘာဖြစ်လို့နောက်ပြီးတော့မေးစေတို့တင်းနေတာတွေ့ရမယ်တင်းနေဆိုရင်လျှော့ပေးပါစိတ်လျှော့ပေးပါအဲ့ဒါ stress chemical ခေါ်တယ်အဲ့ဒါဘီဒီမန်စကားနဲ့ပြောရင်တော့ stress ဆိုတဲ့ဒီကြောက်စိတ်ဆိုတဲ့ဒေါသမကျေနပ်တဲ့စိတ်ဆိုတဲ့ဒေါသစိတ်ညစ်တဲ့ဆိုတဲ့ဒေါသအဲ့ဒေါသကြောင့်ဖြစ်တဲ့စိတ်တစားရုပ်တွေလို့ခေါ်တယ်ထားပါတော့ဟိုဘီဒီမန်စကားပါဠိစကားတော့ထားတာအဲ့ဒါတည်းဘုန်းတော်စီမှာအမြဲတမ်းရှိနေချားနေတဲ့အဲ့တော့အဲ့ဒီလိုဝင်နေထွက်လေကို3မိနစ်ကြည့်တဲ့အခါမှာဘာတွေ့နိုင်တော့ဆိုကိုယ်စိတ်လွင့်တာကိုတွေ့နေတယ်ခါတော့ကဒီရာခိုင်ဒီ50နီးပါးအလုပ်လုပ်တဲ့အချိန်မှာစိတ်ကလွင့်နေလို့အဲ့တော့စိတ်လွင့်တာတွေ့တဲ့အခါမှာကိုယ့်ရဲ့ reaction pattern ကပါရှိတော့ reaction pattern ဆိုတာ subconscious reaction ခါရင်ဘယ်လိုတုံ့ပြန်နေကြတော့သူကမကြိုက်တဲ့ပုံစံမျိုးသူနဲ့တွားပြီးတော့ရန်ဖြစ်မှာလားမလာနဲ့တွားအာရုံခွင်းထိချေစစ်ဝေးအဲ့လိုလို့မဟုတ်နေပဲသူ့ကိုတွားပြီးတော့ဖုံးဖိထားမှာလားအဲ့တော့ fight and flight လို့ခေါ်တယ် Charles Darwin သုံးတဲ့စကားအဲ့ဒီလိုမလုပ်နဲ့တဲ့
tuko kranga pure attitude and attention attitude so when it really chida attention now bido stressဖြစ်နေတယ်ဆိုတာကိုသိတာက attention နောက်ပြီးတော့စိတ်ကလွင့်နေပြီဘာကြောင့်သွားတွေးနေပြီအလိုလျောက်တွေးနေအဲ့ဒါကိုသိတာလည်းပဲ attention နောက်မှာ attitude လာတယ် attitude ဆိုတာကအသိဉာဏ်ပေါ့ရိုးစကားနဲ့ပြောရင်တော့ attention ဆိုတာကတတိattitude ဆိုတာကတံပစင်တတိတံပစင်ဆိုတယ်မထားတော့ပါဠိနာထားအဲ့တော့ဒီ attitude ဆိုတာကဒီစိတ်လွင့်နေတယ်ဆိုတာကိုလက်ခံလိုက်တာကိစ္စမရှိ it's okay စိတ်လွင့်တာဒါဒီချက်မှာစိတ်လွင့်နေအဲ့လိုလွင့်နေဆိုရင်ကိုကသူနဲ့သွားပြီးရမဖြစ်ဘူးဆိုရင်10မိနစ်ခွဲပဲသူကနေတယ်အဲ့ဒီအတွေးတစ်ခုကသူနဲ့သွားပြီးတော့ရံဖြစ်နေလို့အကြိုင်းနေတာအရှင်စန္ဒာလိကစံညွန်ရည်တဲ့ရုပ်ရှင်ကဘာခေါ်တော့မုံပါတော့မုံဆွဲအတွေးတစ်ခုမုံရင်အဲ့အတွေးကခေါင်းထဲမှာဆွဲနေတယ်လူတယောက်ကိုမုံနေအဲ့ဒီလူတယောက်ရဲ့ image အဲ့ဒီလူတယောက်ရဲ့ behavior အဲ့ဒီလူတယောက်အကြောင်းကကိုယ်ဆက်တယ်ဘယ်တော့မှမမေ့နိုင်ဘာလို့တော့မမေ့နိုင်ရင်ကိုယ့်ရဲ့ cortisol hormone ကိုပဲသူ့အတွေးနဲ့ကိုအမြဲတမ်းactive ဖြစ်အောင်လုပ်နေတယ်။ तू ကတော့ဟိုမှာ तू ကနဲ့ तू အိတ်နဲ့ तू ကနဲ့ तू စားနေတောင်းနေကိုကနာဒီမှာအဲ့လိုဖြစ်နေတာ။အဲ့ဒါလေးလိုအပ်တယ်။လက်ခံမှာဟောဒါတင်းနေတယ်။မတင်းနဲ့ဆိုပြီးတော့သွားပြီးတော့မပြောနဲ့။ဒီလိုမဖြစ်တင်မို့ဆိုပြီးတော့အဲ့လိုသွားမပြောနဲ့ तू နဲ့ရံဖြစ်ရအောင်မယ်။အဲ့တော့ဟောတင်းနေတယ်ဆိုတာလေးကိုလက်ခံနိုင်ပါ။အဲ့တော့ non-judgmental awareness ကိုရမဟုတ်ဆရာတော်ဘုရားရတော့အကောင်းဆုံးမူလဖန်တယ်တတိနဲ့အဲ့လိုပြီးရင်ဝင်နေထွက်လေစီပြန်သွားလေးပြန်သွားတရားရောက်လာဟို timing လေးလုပ်ပေးပါ mobile နဲ့3 minutes timing လုပ်ပေးပါအပန်းလေးလည်းညာ3 minutes ပဲနော်ကဲခက်ထိုင်ပေါ်မှာဒီ comfortable ဖြစ်အောင်ထိုင်ပါတဖြစ်အောင်ထိုင်ပါနောက်ချက်ထောက်ကိုဆူထားပေးပါချက်ထောက်ဆူထားပေးပါလက်ကိုလည်းပဲဆူထားပေးပါဝင်လေရှူတဲ့အခါမှာ1 2 3အဲ့လိုရှူလိုက်အဲ့လိုကြီးတွက်လိုက်ပြီးရင်အသက်ကိုအောင့်ထားလိုက်1 2 3ဆိုပြီးတော့ရည်လိုက်အဲ့အောင်ထားတဲ့အချိန်မှာပြီးရင်ထွက်လေပြန်ရှူထုတ်တဲ့ခါမှာ3 2 1အဲ့ဒီအချိန်မှာစိတ်ကလွင့်သွားနေဆိုရင်ဘာလို့သွားတွေးတာတော့အလုပ်သွားတွေးဆိုရင်တွေးဒီအလုပ်ကြောင့်တွေးနေတယ်အလုပ်ကြောင့်တွေးနေတယ်အလုပ်ကြောင့်တွေးအဲ့လို3ချိန်4ချိန်တော့သူ့ကိုလက်ခံလိုက် accept လုပ်လိုက်ပြီးရင်ဝင်နေထွက်လေစီပြန်လာလိုက်စ
3 minute ပြပါပြီ3 minute နော်ဒါ3 minute အတွင်းမှာကိုရလာတဲ့ဒီငြိမ်မှုလေးပဲအချိန်ကြီးများရင်အလုပ်ခွင့်မှာမထိုင်ဖြစ်မှာဆိုလို့မလုပ်ဖြစ်မှာဆိုဒါကနေ့လည်စားပြီးတဲ့အခါ3 minute လောက်အလုပ်ဝင်တဲ့အချိန်မှာ3 minute လောက်ညနေအိမ်ပြန်ကနေလေးမှာ3 minute လောက်အဲ့လိုလုပ်တဲ့ဆိုရင်အလုပ်မှာကိုရှိတဲ့ stress ကအိမ်တိပါမတော့ဒီကြားထဲမှာလည်းပဲဒီ stress ဖြစ်အဲ stress ကိုသိတယ်နောက်တစ်ခုပြောဖို့က stress ဆိုတာ source of stress စိတ်ဖြစ်စီမှုဖြစ်စေတဲ့အကြောင်းတရားတူနဲ့တူမတူတချို့ကအလုတ်သွားခါနေမှာပစ္စည်းတွေပဲညာပါထားတယ်ဆိုတာအဲ့ဒီနေရာသူကပစ္စည်းတွေလိုအပ်တဲ့ပစ္စည်းတွေအဲ့ဒီမှာထည့်တာယူတာအဲ့မှာသူက stress ဖြစ်တယ်တချို့ကြတော့ဟိုတဲ့နဲ့အဲ့ဒီနဲ့တွေ့တဲ့ခါမှာ stress ဖြစ်တယ်တချို့ကြတော့အလုတ်အစ်ရောက်လာတဲ့ခါမှာ stress ဖြစ်တယ်တချို့ကြတော့ကိုစိတ်တိုင်းမကြတာကိုမျောလင့်တဲ့အတိုင်းမဖြစ်တဲ့ဟာ disappointment အဲ့ဒီ disappointment စိတ်ဖြစ်တဲ့ဟာကအဓိက stress တချို့ကြတော့နေမကောင်းတဲ့အခါခန္ဓာကိုယ်နေမကောင်းတဲ့အခါအဲ့ဒါကအဓိက stress တချို့ကြတော့တခြားလူတွေကိုဝေဖန်တဲ့အခါအဲ့ဒါအဓိက source of stress ဒီ source of stress ကတရားနဲ့တရားမတူဘူးအဲ့ဒီဟာကိုကြိုတင်ပြီးတော့သိထားရင်ဖုန်းတို့ကိုယ့်ရဲ့ stress ကိုကြိုတင်ပြီးတော့မှန်းထားနိုင်တယ်ကိုကြိုတင်ပြီးတော့မျောလင့်ထားနိုင်ရင်သူ့အတွက်ကိုကြိုတင်ပြီးတော့ပြင်ဆင်ထားနိုင်တယ်အခုအခြေခံလေးဘယ်သူမှမေးချင်တာရှိတယ်ဒီ3 မိနစ်ထိုင်တဲ့ဟာလေးမရှင်းတာရှိတခါရဝမင်းနဲ့မေးချင်တာရှိဒီမှာအေးဟုတ်တယ်3 မိနစ်မပြည့်ဘူးဆိုတော့ဒါကိုထိုင်လို့ကောင်းတဲ့ချိန်မှဖြစ်တယ်စိတ်အရန်ကိုရှုပ်နေခြင်းဆို3 မိနစ်ကအရန်ကြာတယ်ဘုံဘုံတရားတွေဘောခေါ်ရ how long is 5 minutes ဆို5 မိနစ်ကဘယ်လောက်ကြာလဲဆိုတော့တူနဲ့တူမတူစိတ်ထဲမှာခံစားရတယ်မတူစိတ်ညစ်တဲ့လူကအဲ့5 မိနစ်ကအရန်ကြာတယ်စိတ်တည်ငြိမ်တဲ့ပုဂ္ဂိုလ်အဲ့5 မိနစ်သူကမိနစ်တိုင်းကို enjoy ဖြစ်တဲ့ခါကျတော့သူ့အနေနဲ့ကမကြောက်ဘူးအဲ့လိုဖြစ်တယ်ဘာတွေမေးချင်တယ်ဟိုမှာကလေးဘာမေးချင်လောက်လို့ရလားနောက်ကဒီဘက်က那如果高中的完全对面都对下来的对面都，你讲了，但是我哎对面都看他，我们都在学。အသက်ရှူမဝဘူးဆိုရင်အဲ့ဒီအောင်းတဲ့ဟာလေးကိုတူအောင်လုပ်လိုက်အခုကအသက်ရှူမဝဘူးဆိုတာလေဟို practice မရသေးတာပေါ့ဒီနီးနဲ့ရှူတဲ့ဟာကဘုံဘယ်ကနေယူလာဆို breath work ဆိုတဲ့ဟို scientist တွေအသက်ရှူတဲ့ရှူနေအာနာပါနာကိုယူပြီးတော့လုပ်တာဒီလိုလုပ်တဲ့လူတွေသူတို့ကဘယ်လောက်ထိလှုပ်ခိုင်းတော့ဆိုအသက်ရှူတဲ့အခါမှာကိုယ့်ရဲ့အဆုပ်ကိုတခါတည်းအောက်ဆီဂျင်နဲ့ပြည့်သွားအောင်ရှူခိုင်းတာအဲ့လိုတော့ရှူခိုင်းနယူးယောက်မှာရှိတဲ့ CEO တယောက်ကအများကြီးခေါင်းကိုက်တယ်ခေါင်းကိုက်တယ်ဆေးသွားဆက်တဲ့ခါကျတော့ဘာမှမရှိဘူးပြောတယ်အဲ့ဒါနဲ့ဒီ relaxation လုပ်တာအောင်လုပ်တာပေါ့တဲ့ဒါ relaxation လုပ်တဲ့ခါကျတော့ခေါင်းကိုက်ပြောက်ခေါင်းကိုက်ပြောက် breath work ဆိုတဲ့သူရဲ့ website လေးတည်တံ့ရှိပါတယ်ဒါကျမ်းမာရေးအတွက်အသက်ရှူတယ်ဟုတ်တယ်တကယ်လို့အဲ့လိုဖြစ်တယ်ဆိုရင်အသက်ရှူတယ်မဝဘူးဆိုရင်အသက်အောင့်တဲ့ဟာလေးကိုခဏလေးထားလိုက်အသက်အောင့်တဲ့ဟာလေး
အဲ့လောက်ဒီတင်းတဲ့သုံးဒီမကြီးပဲနဲ့ခဏနည်းနည်းလေးပဲအသက်ကိုအောင်ထားအသက်ကိုအောင်ထားခြင်းအဖြစ်ဘုန်းတို့အသက်ရှူတဲ့အခါမှာလမ်းအထိအောက်ဆီဂျင်ရောက်တယ်ဆိုတာဟုတ်ခေါ်အဲ့တော့ ensure လုပ်တာမဟုတ်ရင်တချို့လူအသက်ရှူတာ share လို့ဖြစ်တယ်တိတ်နေပေါ့တင်တဲ့အခါမှာအောက်ဆီဂျင်ကဟိုအဆုတ်ကိုဟိုနဲ့လိုတော့မရဘူးအဆုတ်ကိုလိုတော့မရဘူးဆိုရင်အုံနောက်ကိုလိုတော့မရတော့အဲ့ဒီလူတွေက stress ကိုပို့ပြီးတော့ဟိုခံရတယ်ဒီ exercise ကကြီးဘုံဘုံတို့ဘာဖြစ်လို့ဟိုနဲ့ဆေးုံသွားတဲ့အခါမှာအဲ့ဆက်ပေါ်ပြေးခိုင်းတော့ဒီ treadmill ပေါ်ပြေးခိုင်းတော့ဆိုသူကအသက်ရှူတဲ့အခါမှာမြန်ရှူအောင်လို့များရှူအောင်လို့တောင်းတက်တဲ့ခါလို့အဲ့လိုရှူတဲ့ခါကျမှ heart ကလှုပ်တာလေဒီတိုင်းကိုယ့်အကူညံ့တာရှူရဲဆိုရင်အဲ့ဒါတွေကမလုံးကျမ်းမိုက်မကောင်းဘူးNow fear ဒီအကြောက်တရားတခုဘုံပြီးခဲ့တဲ့ညဟိုအကြောက်တရားကြီးဟောတာတရားဟောအကြောက်တရားကဘာလို့စေတော့လူတို့ဘာလို့ဆို comfort zone မှာပဲနေစီအသက်ရှူတာလည်းပဲ comfort zone မှာပဲနေစီကြောက်တဲ့ခါကျတော့ risk မယူရဘူးစီးပွားရေးဆိုင်ရာပဲဖြစ်ဒီနိုင်ငံအတွက်ဖြစ်အဲ့လိုတွေးတဲ့အခါမှာ risk ပဲပို့ပြီးတော့တွေးပြီးတော့ဒီမစွန့်စားရဘူးနောက်တစ်ခုက stress အရင်များလို့ကြောက်စိတ်များတဲ့လူကသူတို့ရဲ့အတွေ့အကြုံ creative မဖြစ်ဘူးဘုံကလေးတယောက်မေးတယ်အပြေမှန်လေးအရင်မခက်ပါဘူးဒါပညာတက်သူတစ်ခုဒီဟာသင်ပေးနေတယ်ရှင်မြတ်တကယ်လို့ဒီပြီးတော့က demands နှစ်ခုပြိုင်လာတယ်ဆိုရင်လောက်ရမယ့်အလုပ်တစ်ခုပြိုင်လာဆိုပြီးတော့လုပ်ပါတော့တစ်ခုကတော့သူကတီလာဆောင်ခြင်းတယ်မဒရိတ်ဆန်ကိုမတတ်ချင်နောက်တစ်ခုကတော့သူကကျောင်းထဲမှာရှိတဲ့သစ်ပင်တွေကိုရေလောင်းဖို့အတွက်တာဝန်ရှိတယ်အဲ့ဒါသူတောင်းအဲ့တောင်းလောင်းတဲ့နေရာမှာသူကသွားလောင်းမယ်ဆိုရင်အဲ့ထိုင်မှာ BSA ရှိနေတော့ BSA တည်ပါမှာဘယ်တစ်ခုယူရမှာမေးတဲ့မေးခွန်းကသူကတခြား option မရှိဘူးဆိုပြီးတော့မေးတဲ့မေးခွန်းဒီတစ်ပင်ကိုလည်းတနာပါတစ်ပင်ရေမတောင်းရရင်သူတည်မယ်အဲ့ဒါတနာတစ်ပင်ရေတောင်းရအောင်ရေလောင်းလိုက်တဲ့ခါမှာသူတို့လည်းတနာသူတို့ဟို BSA လေးတည်သွားသူတို့လည်းတနာပါတနာတဲ့စိတ်အရင်ဖြစ်အောင်ကရုဏာဖြစ် compassion ဆိုတာခရစ်ယာန်တခုပြမယ် compassion ဖြစ်အောင်လို့အဲ့လိုဖြစ်တယ်ဆိုရင် creative ဖြစ်တဲ့အတွေ့ပေါ်လာလိမ့်မယ်ဒီပြီးတော့နားမလည်သေးဘူးဘုံပြောတာ creative အတွေ့ဆိုတာကအဲ့နားမှာဘုံတို့လက်ညှိုးလောက်ရှိတဲ့တွင်းနဲ့တွင်းတူးလိုက်ပါလားအဲ့ဒီတစ်ပင်အမြင့်နာမှာဒီလိုတစ်ပင်မြင့်လက်ညှိုးလောက်လက်ညှိုးလို့ရှိတယ်တွင်းနေဟိုနေဒုတ်လေးနဲ့ထိုးလိုက်အဲ့ဒီထဲမှာရေထဲအဲ့ဒီထဲမှာပြောစင်မရှိရေကလည်းပဲအမျက်စိကိုရောက်တယ်ဟို creative ဖြစ်တာကိုပြောပါတယ်တစ်ပင်အတွက်လည်းတွေးတယ်ဘယ်စိတ်အတွက်လည်းတွေးတယ်အခု तू တွေးတာက तू ဘာတွေးတာလဲဆိုတော့ငါတာဝငါရဲ့တီလာအဲ့လိုတွေးတာငါတီလာမကျိုးအောင်နောက်ငါတာဝန်လည်းမဖြစ်အောင်သူကငါနဲ့တွေးတာ self center ဖြစ်တယ်ခေါ်တာပါအင်္ဂလိပ်တော့ self center တွေးတာအဲ့လိုမတွေးပဲနဲ့တခြားလူအတွက်ဆိုဒီနေရာပါရှိတာနော်တစ်ပင်နဲ့ပယစိတ်နဲ့အဲ့ဒါရှိဒီတိုင်းဆိုရင်အခုနည်းနည်းလေးခက်ကြလေးထိုင်ပြီ9မိနစ်လောက်ထိုင်9မိနစ်ထိုင်ပြီးရင်ဘုံမောကရုဏာသင်ပေးခြင်း9မိနစ်လောက်ထိုင်အခုသင်တဲ့အခါအခုထိုင်တဲ့အခါမှာ stress ဖြစ်တဲ့ဟာတွေကိုသွားပြီးတော့တွေးစေခြင်းပထမဆုံးဝင်နေထွက်လေကြည့်
when it fell it minute la chi pin now ko ye long ngan stress ဖြစ်စေတဲ့လုပ်ငန်းအိမ်မှာလားလုပ်ငန်းမှာလား decision တော့မဲ့ဟာတွေလားအစည်းအဝေးတွေမှာလားဒါမှမဟုတ်ခီးသွားတဲ့ဟာတွေလားအဲ့ဒါကိုတွေးကြည့်တဲ့အခါမှာဘာ reaction တွေဖြစ်တော့ကိုယ့်ရဲ့ရှိနေကြအကျင့်တွေးရဲ့အကျင့်စိတ်ရဲ့အကျင့်ကိုမြင်နိုင်တယ်အဲ့လိုမြင်နေစဉ်သူ့ကိုလက်ခံနိုင်အကောင့်ဆိုသွားမှပြောငါဒီလိုမတွေးသေးဘူးငါဒီလိုမဖြစ်ဆိုရင်အဲ့ဒီမှာငါအများကြီးသွားမှထင်တယ်ငါအများကြီးသွားမှထင်တယ် personalize မလုပ်နဲ့လို့ပြောအင်္ဂလိပ်လိုပြောတာတော့ don't take it personally သူတို့ပြောတာရှင်းပါတယ်အဲ့လိုပြောတာဝင်နေထွက်လေရင်ကြည့်လိုက်မယ်ပြီးရင်ကိုယ်စိတ်တိုင်းကြမဖြစ်တဲ့အခါစိတ်တိုင်းကြမဖြစ်တဲ့အခါမှာကိုယ် reaction အဲ့ဒီအကြောင်းတွေပြန်တွေးပြီးတော့အဲ့ဒီအချိန်မှာဘာ emotion တွေဖြစ်တော့အဲ့ emotion တွေကိုပဲလိုက်ပြီးတော့သိတဲ့ exercise လေးလုပ်ပေးပါအဲ့ဒီအချိန်မှာဘာ emotion တွေဖြစ်တယ်အဲ့ဒီအချိန်ဘာ emotion တွေဖြစ်တယ်အဲ့ဒါပါရှင်နှစ်ခုသုံးလေးခုလို့တည်ပြဆိုဝင်နေထွက်လေစီပြန်လာပါကဲစမယ်
နောက်ဗီဒီယိုတစ်ခုကြည့်မယ်နော်အခုနောက်တစ်ကြည့်မယ့်ဗီဒီယိုတစ်ခုကဘာလဲပြောပါလဲcompassion ရည်ကြည်ပုံကြောင့် compassion ဆိုတာကပြဿနာကိုစိတ်ဝင်စားတယ်ပြဿနာစိတ်ဝင်စားပြီးတော့တနာတဲ့စိတ်နဲ့ပြဿနာကိုဖြေရှင်းပေးခြင်းတယ်ဥပမာတကယ်လို့မိုက်တို့ဒီမော်တော်အလုပ်လုပ်တယ်ဆိုရင်ဟောပြဿနာတစ်ခုကိုဦးတည်ပြီးတော့တွေးရဥပမာမြန်မာနိုင်ငံရဲ့စီးပွားရေးကမကောင်းဘူးစီးပွားရေးမကောင်းတဲ့အခါကျတော့ဆေးရုံတွေအဆင်နဲ့မမီဘူးဆေးတွေပြည်စုံမရှိဘူးဆရာဝန်တွေလုံလောက်တဲ့ training တွေမရဘူးအဲ့ဒီဟာကိုတွေးပြီးတော့လုပ်ငန်းရှင်တွေများမှလုပ်ငန်းရှင်တွေအားလုံးလည်းအောင်မြင်မှဒီကအခွန်နဲ့အစိုးရကဒီဆေးရုံတွေလုပ်နိုင်မှာစိတ်ကိုအဲ့ဒီတွေးထားရင်ဒါလောကထစရိယခေါ်တယ်ဗုဒ္ဓရဲ့တဲ့နေမှာအများတွေတွေးလှုပ်တာတော့ကိုလုပ်ငန်းကိုလုပ်နေတာလောကကိုလုပ်ငန်းလုပ်နေတာဒါပေမဲ့ကိုဒီရွေချက်ကအဲ့ဒီတဲ့အများအကြီးထားဖို့အတွက်အခွင့်အလမ်းရှိတဲ့အခါကျအဲ့လိုအဲ့ထက်ပို့ပြီးတော့အကြီးထားလိုက်တယ်အတန်းကြောင်းတွေဆိုရင်လည်းပဲတို့အတန်းကြောင်းတွေဟောဖြစ်နေလို့resources တွေနည်းနေလို့အဲကြောင့်ဆရာမတွေလည်း training ကောင်းမလုပ်နိုင်ဘူးလိုအပ်တဲ့ teaching material တွေလည်းကောင်းမပြည့်စုံဘူးနောက်ဆရာမအရေးအတွက်လည်းပဲလုံလောက်တော့မဖြစ်စီပေးနိုင်ဘူးဒါကြောင့်မလို့ဘုန်းတို့တရားကလေးတွေနိုင်ကြကြောင်းတော့တရားရတွေနောက်ပြီးတော့လူနာတွေနိုင်ကြမှာတော့ပြီးတော့ဆေးရုံနော်တော့ပြရတယ်အဲ့ဒါတွေကနိုင်ငံရဲ့ resources ကို training ဖြစ်စေတယ် training ဖြစ်စေအဲ့လိုတွေးပြီးတော့နောက်တစ်ချိန်ကျရင်အဲ့ဒီအဖြစ်တွေရုံနေတော့တို့နိုင်ငံမှာအစားအစာရဆင့်မိအောင်ဘာလို့တော့ဆိုတော့လုပ်ငန်းရှင်တွေများလို့တယ်အဲ့လုပ်ငန်းရှင်တွေလည်းပဲအောင်မြင်ဖို့လိုအပ်တယ်အဲ့လိုတွေးပြီးတော့ကိုယ်လည်းအဲ့တိုင်းတွေးတယ်ဆိုကိုယ်ရဲ့ motivation ကအများရဲ့ပြဿနာအများဒုက္ခဝိုင်းဝန်းဖြစ်ရှင်းပေးတယ်ပြဿနာဖြစ်အများတော့မဖတ်တော့ compassion focused therapy ဆိုတာကရုဏာအခြေခံတဲ့ therapy မျိုးOxford တက္ကသိုလ်ကထုတ်တဲ့ handbook တခု compassion science ဆိုတာသူတို့လေ့လာဒါမျိုးဒီလိုဖြစ်ရင်လည်းဒီလို compassion ဒီလိုစိတ်ထားနိုင်တယ်လို့ဒီလိုဒီနေ့ကို2မိနစ်3မိနစ်အဲ့လိုချိန်ပေးပြီးတော့တွေးတဲ့ပုဂ္ဂိုလ်ကိုယ့်ရဲ့လုပ်ငန်းကိုအများရဲ့ကောင်းကျိုးနဲ့ဆက်ပြီးတော့တွေးတဲ့ပုဂ္ဂိုလ်အဲ့ပုဂ္ဂိုလ်တွေကသူတို့အနောက်က hippocampus ကအလိုလိုတခါကြတော့ stress ဖြစ်တဲ့နေရာနဲ့ကြားထဲမှာ buffer zone တွေတခုရှိတယ်ဒါတော့ fMRI နဲ့သူတို့ကအလောက်ထိပြောနေတယ်သူတို့ပြောတာဘုံဘုံနဲ့သူတို့ပြောတာဟာကိုယူပြီးတော့ပြောတာပါဗုဒ္ဓမြတ်စွာဘုရားပြောတာတော့ဆိုရင်လည်းစိတ်ဒေါသထဲမှာပါတယ်အဲ့အုပ်စုထဲမှာပါအဲ့အုပ်စုဖြစ်နေတဲ့အချိန်မှာကရုဏာမဖြစ်နိုင်ဘူးမေတ္တာလည်းမလို့ကိုယ့်ကိုမေတ္တာမထားဘူးတခြားလူတွေမေတ္တာမထားဘူးဘာလို့ stress ကို manage မလုပ်နိုင်ကရုဏာဖြစ်တဲ့အချိန်ကျတော့ကရုဏာကကုသိုလ်စိတ်ဆိုတော့အဲ့ဒီဒေါကဆိုတဲ့အကုသိုလ်အဲ့ချိန်မှာမဖြစ်ဘူးဒါတော့နှစ်ပေါင်း2600ရှိတယ်ဟာဒါတော့နည်းနည်းပဲရှိသေးတယ်ဒီစာအုပ်က2017ကမှထုတ်ထားတယ်သူ research တွေလုပ်နေတော့တော့ compassion ကကိုကြမ်းမိုက်တဲ့ကောင်းတယ်တခြားလူတွေကောင်းတယ်အခုကြည့်မှဟာလို့ဆရာဝန်ကြီးပါ ICU ထဲမှာနှစ်ပေါင်း20ဆေးကုတာတဲ့ဘာမောက်ခိုင်တရားပါသူများတို့ဆေးကုရင်နဲ့သူ့မှာ burn out ဖြစ်တယ်ခြေကုန်လက်ပန်းကြတာပေါ့
pin man lue khana pin man lue sei pin man lue pi yin sei tu lue sei tu lo ra khama tu ne alot lot de lu de ne tuတိတ်နဲ့ဆက်ဆက်ချင်သူတို့လည်းပဲသူတို့ရဲ့ဒီချွင်းချက်တွေပို့ပြီးတော့မြင်တယ်သူတို့ကောင်းတဲ့ဟာတွေသူတို့ contribution တွေသိမမြင်တော့အစိုးမြင်သွားတာဝင်လာဒါတွေ stress ရဲ့ဆိုးကျိုးတွေပဲစိတ်ကောင်းရှိတဲ့လူဒီလောက်တွေစိတ်ကောင်းရှိတဲ့လူတွေဒီလောက်ထိစူးစမ်းလူတွေဒီလိုဖြစ်နေတယ်ဆိုတော့ဘယ်ကနေလာတော့အမိုက်ခါစားပြတ်တတ်မိလောင်ဆိုတဲ့အတိုင်းသူက stress တွေလေးကိုignore လုပ်လို့လေးလေးရှူထားတော့stress ကိုင်တွယ်တဲ့နေရာမှာ number 1ကအခုပြောတဲ့အတိုင်းသတိပဋ္ဌာန်အခြေခံတယ် mindfulness အခုကြတော့ compassion သူပြောတာတော့ဆရာဝန်တွေကိုယ်တိုင်အဲ့ပြဿနာတွေ့ရတယ်အမေရိကန်နိုင်ငံကကမ္ဘာကြီးရဲ့ resources အရင်းမြစ်25ခန်းတွေကိုသူကအသုံးပြုတယ်လူဦးရေတန်300ကျန်တဲ့လူရေ9000နဲ့တန်ပေါင်း9000နဲ့100ခန်းကျန်တဲ့85ခန်းကိုမျှသုံးရတယ်သူအဲ့လောက်သုံးတာတော့မှဘာဖြစ်လို့အလုပ်လုပ်တဲ့ working population ရဲ့20ခန်းလုံးက antidepressant စစ်တဲ့ကြယောဂကောက်ွယ်ကုသတဲ့ဆေးတောက်နေရတာဆေးတောက်တာနဲ့မကောက်ဘူးတချို့ကဆေးမတောက်ပဲနဲ့စိတ်တက်ကြလို့လုပ်ငန်းခွင်မှာစိတ်ညစ်လို့စိတ်တက်ကြလို့အရက်တောက်တဲ့ဟာဘာထက်ထွက်နေတဝက်လောက်ရှိတယ်ဒါသူပြောမယ်ဟာလေပါအဲ့ဒါကိုတက်ကသူအသီးသီးကသူတွေနာလောက်ထား compassion ပတ်တဲ့ abstract တောင်းသူဖတ်တယ်စာတန်း200ဖတ်တယ်ဖတ်ပြီးမှ does compassion matter ကရုဏာလူအပ်လို့လားအရေးကြီးလို့လားအဲ့မေကုံသူမေးတယ်နောက်ဆုံးမှသူပြန်ဖြေတာဘသူတွေကောင်းတော့ဆိုသူလုပ်ငန်းနေနေဆိုရင်တော့လူနာတွေကောင်းတယ်တဲ့ဆရာဝန်တွေကောင်းတယ်တဲ့နောက်ပြီးတော့ကုသတဲ့ဆေးတွေလည်းကောင်းတယ်ဆေးကုသမှုနဲ့အမေရိကန်နိုင်ငံကပိုက်ဆိုင်အများကြီးခုံတာ insurance မရှိတဲ့လူတန်းပေါင်း40ကျော်ဆိုတော့ဒါအိုဘားမားနဲ့ Trump နဲ့ဟိုညင်းခုံတဲ့အရာတစ်ခုထဲမှာပါတော့ Obama health care အဲ့တန်း40ကျော် insurance ရှိအောင်လုပ်ပေးရစနစ်အဲ့တော့ Trump ကမကောင်းဘူးဆိုပြီးပြန်ဖြစ်တယ်အဲ့ဒါအဓိကideology မှာစကားများအဲ့တော့အကုန်ကြလည်းများတယ်တစ်ဖက်ကဆရာဝန်တွေဟာstress တွေများပြီးတော့လူနာတွေကိုနာမည်လည်းမသိဘူးလူနာတွေကိုစစ်တဲ့ခါမှာလူနာတွေမျက်နှာလည်းမကြည့်ဘူးကွန်ပျူတာထဲမှာပဲကြည့်တာများဆိုတော့အဲ့လူနာပြောတဲ့အတိုင်းအဲ့ဆရာဝန်ပြောတဲ့အတိုင်းလူနာသိမလို့ချင်နောက်ပြီးတော့ကရုဏာမရှိလူကလူနာတရားကိုကုသတဲ့နေရာမှာ meticulous မဖြစ်ဘူးအမှားတွေလုပ်တတ်တယ် medical error တွေပိုများတယ်အဲ့ဒါလေးနားထောင်ကြည့်အောင်ဆွီဒင်မှာကာတက်တဲ့ဟာနဲ့သူစပြီးတော့ပြောတယ်In my job, I meet people on the worst day of their life. I'm an intensivist, a physician who specializes in intensive care medicine. If you become my patient, it's because you need life-sustaining therapies in the ICU. Lately, I've been rethinking how I care for people. Let me tell you why. On February 27, 2007, on a snowy stretch of highway outside of Uppsala, Sweden, 2 buses collided head-on. This is what was left of one of the buses. 6 people died, but miraculously, 56 people were saved. 5 years later, researchers asked the question, what do survivors remember? They interviewed every survivor, and using a rigorous qualitative research methodology,
they found two common themes in the data. The first was expected, the physical pain that they felt at the moment of impact. But the other theme, a lack of compassion from the caregivers and all the hospitals. That's what they remembered 5 years later. These data have begun to open my eyes to a stark reality. In healthcare, we are in the midst of a compassion crisis. Scientists define compassion as an emotional response to another's pain or suffering involving an authentic desire to help. It's different from sympathy or empathy, which are the feeling and understanding components, in that compassion also involves taking action. So here are the data. Research from Harvard University found that nearly 50% of Americans believe that our healthcare system and our providers are not compassionate. 2/3 of patients have had a meaningful healthcare experience with a lack of compassion. Rigorous research show that 70% of opportunities for compassion are missed by physicians, and compassion comprises less than 1% of all communications by physicians to patients. These data are compounded by an epidemic of burnout in healthcare providers. Burnout is characterized by depersonalization, which is an inability to make a personal connection. And in the era of electronic medical records, rigorous research shows that healthcare providers spend more time looking into computer screens than looking patients in the eyes. Based on all of these data, I conclude we have a compassion crisis indeed. But here's the big question. Does it matter? Does compassion really matter? Now you may say, of course compassion matters. We have a moral imperative. It's part of the art of medicine. And of course I agree. But is compassion just in the art of medicine? Or are there also evidence-based effects belonging in the science of medicine? And what is the evidence? In addition to being an intensivist, I'm also a physician scientist. In other words, I'm a research nerd. I like data, and my hypothesis was that compassion matters for patients, for patient care, and for those who care for patients. So I went to the biomedical literature, and I used a methodology called systematic review. So over 2 years through the National Library of Medicine, I reviewed more than 1,000 scientific abstracts, more than 200 research studies in total. And today I share with you what I found. The effects of compassion on patients, on patient care, and specifically the cost of care, and on those who care for patients, our healthcare providers. There are more than 20 distinct mechanisms of action by which compassion can have beneficial effects on patients. Let's go to the data. Let's start with the practical. If you have compassion for patients, you may be more likely to be meticulous about their care, or have higher quality standards, and lower likelihood of making a major medical error. But there are also physiological effects. Compassion can buffer stress-mediated disease. Compassion can also modulate a patient's experience of pain. There are neuroendocrine effects. So in patients with diabetes, research shows that high physician compassion is associated with an 80% higher odds of optimal blood sugar control and 40% lower odds of acute metabolic complications. There are also immune system effects. So in a University of Wisconsin study in patients with a common cold, high physician compassion, as rated by patients, was associated with enhanced immune response, shorter duration of symptoms, and lower severity of symptoms. And importantly, compassion can impact patient self-care. If you care deeply about patients, and they know that, they may be more likely to take their medicine. In a Johns Hopkins study of 1,700 patients with HIV, researchers asked patients, does your physician know you as a person? Knowing the patient as a person was associated with 33% higher odds of adherence to therapy and 20% higher odds of having no detectable virus in the blood. Compassion has also been associated with lower healthcare costs, which are a major factor in the health of our economy. In primary care, for example,
research from the University of Rochester and UC Davis have shown that compassionate, patient-centered care is associated with lower discretionary resource utilization. So fewer diagnostic tests, fewer referrals to specialists, fewer unnecessary hospitalizations, and lower total healthcare charges. So here's the bottom line. If healthcare providers actually spend more time talking to patients, maybe we don't need so many tests and referrals. But what about time? We've all heard the expression, time is money, but time is also a vital factor in the efficiency and the economics of healthcare. So here's a staggering number, 56. Research from Harvard University shows that 56% of physicians believe they do not have time for compassion. This is in the context of a classic study from Princeton University on helping behaviors, which found that it wasn't the intrinsic belief of the importance of helping by the potential helper, it was whether or not the potential helper believed they had enough time to help. So how long does it actually take for a meaningful expression of compassion? To address this, researchers from Johns Hopkins University did a randomized controlled trial in patients with cancer who were having a consultation with the oncologist. And in this randomized trial, the primary outcome measure was anxiety. And if you have cancer, it's a pretty important outcome measure. So they found that patients randomized to a compassion intervention from the oncologist had less anxiety than usual care. So what was the compassion intervention? I could describe it for you, but instead I'm just going to read it to you. From the oncologist at the beginning of the consultation. I know this is a tough experience to go through, and I want you to know that I am here with you. Some of the things that I say to you today may be difficult to understand, so I want you to feel comfortable in stopping me if something I say is confusing or doesn't make sense. We are here together, and we will go through this together. And at the end of the consultation, the oncologist said, I know this is a tough time for you, and I want to emphasize again that we are in this together. I will be with you each step along the way. So how long did that take? They timed it 40 seconds. So this randomized trial shows that all you need is 40 seconds of compassion to make a meaningful difference. Importantly, 40 seconds of compassion can be a powerful therapy for the giver too. And this is important because these data are not just applicable to healthcare workers, but to everyone here today. Science shows that compassion for others can have a direct, positive effect on your own well-being. Neuroscience studies show that compassion for others can trigger reward pathways in the brain and positive emotion that can buffer or even counteract the activation of stress pathways and negative emotion. So, in effect, compassion for others can make you forget your own worries, at least temporarily. So now this is where the science meets the personal. A couple of years ago, after nearly 20 years of working in the ICU and meeting people on the worst day of their life, I came to a stark realization. I had almost every symptom of burnout. And let me assure you, that's not a good place to be. It can be a dark place. Currently, the recommended prescription for burnout is what I call escapism. Get away, detach, pull back, go on some nature hikes or whatever. But I was not buying it because I believed that the antidote to burnout had to be at the point of care. In personal connection, human connection, not in escape. So what was I supposed to do?
Well, I did the only thing I knew how to do. I took the research nerd approach. And armed with the data that 40 seconds of compassion can be a powerful therapy for the giver too, I decided to do an experiment on myself. I was the only research subject in this experiment. I was the N of 1. So I tested the hypothesis that my 40 seconds of compassion would transform my experience. I connected more, not less. Cared more, not less. Leaned in rather than pulling back. And that was when the fog of burnout began to lift. My 40 seconds of compassion changed everything for me. Now you might be thinking, I'm speaking on the power of compassion, I must be the most compassionate doctor. But the truth, if I'm being honest, is that I'm still a work in progress. I'm working hard at compassion every day, but I see it now. And thankfully, science shows that change can happen. I used to think that people were either wired for compassion or they were not. But the preponderance of evidence in the scientific literature, both in healthcare workers and the general population, shows quite clearly that compassionate behaviors can, in fact, be learned. And that is good news indeed. So now it's time to answer the big question that I posed to you at the beginning. Does compassion matter? My systematic review of the literature now complete. 1,000 scientific abstracts, 200 research manuscripts, and one life-changing N of 1 experiment behind me. I now conclude with confidence. Compassion matters. For patients, for patient care, and for those who care for patients. Compassionate care belongs in the domain of evidence-based medicine. I no longer believe in this paradigm behind me, this historical paradigm. I now believe in this one. Because I found that there is science in the art of medicine. And the science is strong. I like to call this field compassionomics. It's the convergence of the science and the art of medicine. I will close just by acknowledging that you don't have to be a healthcare worker to feel burned out. And if you do, I suggest that you test the compassion hypothesis for yourself. Do your N of 1 experiment. Look and see those around you in need of compassion and give them your 40 seconds of compassion. See how it transforms your experience. But don't do it because I say so. Do it because science says so. 40 seconds of compassion can change everything for a patient. It changed everything for me. It can change everything for you too. And that is the power of 40 seconds. Thank you. Through pure time, compassion, immunity book on it. Medical science should only pure. Now blood pressure level or control look like. Not a good compassion sheet book, compassion to the book don't stress my people. A logo shop for them. A logo shop for them. With compassion, he is more connected, he cares more. The two say only pure or stress pit so in stress pit so in a low now a low net disconnect low a low piat have a low pure
အဲ့တော့သူကလက်မခံအလုပ်ထဲမှာပဲအဖြစ်ရှိရမယ်ဗုဒ္ဓနဲ့ပါတူတော့ဆိုတော့ပြဿနာရှိတဲ့နေရာမှာအဖြစ်ရှိတယ်ပြဿနာကိုဒုက္ခသစ္စာခေါ်တယ်အဖြစ်ကိုမဂ္ဂသစ္စာခေါ်တယ်ပြဿနာပြေလည်သွားတော့နိရောဓသစ္စာခေါ်တယ်အကုန်လုံးဒီခန္ဓာထဲမှာမရှိဘူးတလန်လောက်ရှိတဲ့ဒီခန္ဓာထဲမှာအကုန်ရှိနောက်ပြီးတော့ဒီကရုဏာဆိုတာဒါမွေးလာကြတဲ့ပါလာတဲ့ခါလို့သူအရင်တော့ထင်ခဲ့တာရှိတယ်လို့ရှိတယ်မရှိလို့ကြတော့မရှိဘူးသူအဲ့လိုထင်တာမဟုတ်ဘူး it can be learned training လုပ်လို့ရတယ်ဒါမဂ္ဂင်၈ပါးဟိုပြောတာမဂ္ဂင်၈ပါးကိုမြတ်စွာဘုရားအသုံးပြုတဲ့ term တခုကတိတ်ခါကိုမြန်မာလိုနားလည်တာတော့ dignity လို့ဘာလို့နားလည်တယ်အမှန်တိတ်ခါဆိုတဲ့စကားလုံး training လို့ပြောတာပညာတိတ်ခါဆို training of wisdom တမာရီတိတ်ခါဆို training of concentration သီလတိတ်ခါဆို training of ethical conduct ကလုံး training လုပ်လို့ရတယ်အခု neuroscience ကလည်းပဲအရင်တော့honor တခုတန်ရသွားပြီဆိုရင်ခုလို့မရတော့လို့ထင်တယ်အခုကျတော့ positive thinking ရှိတယ်ဆို honor သူ့အတူပြန်လို့ say good the brain that heals itself အဲ့ဒါပဲအဲ့ဒီ theory ကို neuroplasticity ဆိုပြီးတော့ခေါ်တယ်အခုကရုဏာတရားထိုင်နေရတယ်သင်ပေးမယ်ကရုဏာတရားထိုင်နေပြဿနာဟိုတွေးပြီးတော့ကိုယ့်ရဲ့စိတ်ထဲမှာတဏှာရဲ့စိတ်လေးမွေးပေးပါတဏှာရဲ့စိတ်လေးမွေးပေးဥပမာကိုယ့်ရဲ့ကိုယ်စိတ်တူသွားတဲ့ဟာကိုယ်စိတ်ညစ်တဲ့အဲ့ဒါကိုပြန်တွေးပြီးတော့ကိုယ့်ကိုယ်တနာပါ compassion ဖြစ်ပါ compassion ဖြစ်တယ်ဆိုရင်သူက healing ဖြစ်တယ်အဲ့စိတ်ကိုပြန်ကုစားမဟုတ်ရင်အဲ့ဟာက trauma တခုလို့ဖြစ်နေစိတ်ညစ်တိုင်းအဲ့ဒါကိုပြန်သတိရနဲ့စိတ်ပုံညစ်တယ်ကသူပြန်သတိရလွတ်ဖြစ်နေတာပေါ့လေပတ်နေအဲ့ဒါသူ့ပဲနေရာမှာ cut off point ကပဲမှာတော့မဟုတ်ဆရာတော်ပြောရနေနေဆိုရင်တော့အထွက်လမ်းကပဲမှာတော့ဝေးအောက်ကပဲမှာအောက်လက်ကပဲမှာအဲ့ပြဿနာကိုပဲသွားပြီးတော့ focus လုပ်ပါတယ်ပြီးရင်စိတ်ကို compassion ဘက်ကိုပို့ပါ orientate our mind towards compassion now ကိုယ်နဲ့နီးတဲ့လူတွေသူပြောတာကိုယ်နဲ့နီးတဲ့လူတွေသူတို့ compassion ဖြစ်စေသူတို့ပြဿနာကိုတွေးပြီးတော့သူတို့တဏှာနဲ့စိတ်လေးတွေပွားပေးပါခေါင်းကပြောသလိုတိုင်းပြည်အကြောင်းနဲ့စဉ်းစားမှတိုင်းပြည်မှာဘာတွေလိုအပ်နေတော့တိုင်းပြည်ပြဿနာအဲ့လိုမဟုတ်ဘူးဆိုရင်ကိုတိုင်းပြည်ရဲ့အားနည်းချက်ကိုတွေးပြီးတော့ဟို gossip ပဲပြောနေတခါကိုတိုင်းပြည်ရဲ့ပြဿနာပြောလို့ကိုရီအောင်ရီလိုက်တယ်ဥပမာတရားဆေးရုံနဲ့စင်ကာပူဆေးရုံအကြောင်းနိုင်ရှင်တဲ့အခါမှာတရားဆေးရုံခြေတယ်ရီတယ်ဆိုတော့ရီတာဒါပြဿနာဖြေရှင်းဖို့မှာမဟုတ်ဘူးပြဿနာဖြေရှင်းခြင်းနဲ့စိတ်ဟိုဟာတိုက်တာလေဟာတာအဲ့လိုဖြစ်တယ်ဆိုရင် we become part of the problem ပြဿနာစိတ်ပိုင်းကိုကိုယ်ပါပါတယ်အဲ့တော့ပြဿနာစိတ်ပိုင်းနဲ့ကိုယ်မပါဘဲနဲ့အဖြေမှန်ရဲ့အဖြေရဲ့စိတ်ပိုင်းနဲ့ဝင်သွား so that we become part of the solution ဆိုပါလို့ဒီ attitude ထားကရုဏာဆို attitude ထားနေရာထဲမှာရှိတဲ့ပြဿနာတွေအဲ့ပြဿနာတွေကိုမြင်ရင်ကရုဏာများဖြစ်တဲ့ပုဂ္ဂိုလ်သူစိတ်ကြံ့ခိုင်တာသူ့မှာ motivation ကရုဏာ motivation နေတယ်ထားပြီးတော့လုပ်တယ်အဲ့လိုလုပ်တယ်ဆိုရင်ဒီလိုဂိုင်းတို့မှလို့လုပ်တဲ့အလုပ်မျိုးထပ်ပြီးတော့ချက်ဖို့ပဲရှိတယ်ထပ်ပြီးတော့ချက်ခြင်းစိတ်ပဲရှိတယ် stress ကိုလည်းကိုကိုင်းတွယ်နေတယ် motivation လည်းပို့ပြီးတော့ကြီးလာတယ်ဒီကနိုင်ကြနေပဲတွင်းတဲ့ကားဆိုတော့ဖုံးမလို့ရဲ့မွေးမှာက
ရှိတယ်မလောက်ကိုတရားနေပြီးတော့ထောက်ရတယ်ဆိုရင်ငွေမှာကိုစီလာအဲ့ဒီဟာလောက်တာဘလောက်ကောင်းတော့အဲ့တော့အဲ့လိုလှုပ်ချင်တဲ့စိတ်ဖြစ်အောင်အဲ့ဒီဒဏ်တွေ stress ဒဏ်တွေခံအောင်ဆိုရင်ပြဿနာကြောင့်မြန်မြန်တွေးရတယ်တိရတာမင်းသားကအိမ်ရှိမင်းသားပါယူမင်းသားမဟုတ်ဒုတိယအာဏာရှိဆုံးမင်းသားအကုန်လုံးသူ့ကိုလုပ်ပြီးနန်းတော်ထဲမှာဘာမှလူတွေသိမရှိဘာဖြစ်လို့အဲ့ဒါတွေကိုပြစ်ထားပြီးတော့လူသားတွေအလုံးအတွက်ဆိုပြီးတော့တရားသွားရှာတော့သူ့ motivation ကပါ motivation ကတော့လူတိုင်းကိုကြည့်တဲ့နေရာမှာတနာစရာလို့မြင်လိုက်တယ် compassion ဖြစ်တယ်အဲ့ compassion ကသူ့ဘဝအရန်ပြောင်းလဲသွားတယ်အခုအရင်တော့ဆိုလက်ဆေးပြီးတော့စားရမယ်အခုကျတော့တအိမ်ပြီးတအိမ်သူအိမ်နေရှေ့မှာသွားရပြီးတော့သူများသူဟိုလောင်းနေဆုံးစားရတယ်ဆိုတော့ဒါမသေးချာမေးရတဲ့အလုပ်ကိုသွားပြီးတော့လုပ်တာလူများတော့မလုပ်နိုင်တဲ့ဟာကိုသူကဘာဖြစ်လို့လုပ်နိုင်နောက်ပြီးတော့ disappointment တွေသူကတစ်ခုပြီးတစ်ခုရတယ်စိတ်ပြတ်တာတွေမအောင်မြင်တာတစ်ခုပြီးတစ်ခုအာလကာရမစီရောက်သွားတယ်ကြိုးစားတယ်သူလူချင်းတဲ့ဟာမဟုတ်ဥဒကာရမဗုဒ္ဓစီရောက်သွားတယ်ကြိုးစားမရောက်asceticism ဆိုတာကဒုက္ခစီကအဲ့ဒါလည်းသူရောက်သွားတယ်အဲ့ဒါလည်းပဲလူချင်းတဲ့ဟာမဟုတ်9 နှစ်ကျော်လောက်ခဲ့ရတာကတော့တစ်ခုပြီးတစ်ခုမဟုတ်ပဲဖြစ်တယ်စိတ်တက်မကြပဲနဲ့နောက်မဆုတ်တာဘာကြောင့်တော့ what kept him going compassion ကရုဏာဆိုတဲ့အရာဒါကြောင့်စိတ်တက်မကြအောင်ပြဿနာနဲ့တွေ့တဲ့အခါစိတ်တက်မကြဘယ်လိုလုပ်မှာဆိုဒါလေးလုပ်တယ်ကဲဘုံတို့9မိနစ်လောက်ကရုဏာလုပ်မယ်နော်9မိနစ်ကရုဏာလုပ်မယ်အဲ့ဒါတော့ကိုယ်ဒီတိုင်းပြည်ရဲ့ပြဿနာကိုတွေးပြီးတော့အဲ့တိုင်းပြည်ပြဿနာကဘယ်သူ့ကိုသွားပြီးတော့ဟောဖြစ်နေတယ်လူတွေအများကြီးကို affect ဖြစ်နေတယ်ဒီနေ့မွေးလာတဲ့ကလေးကသူ့ကိုဆောင်းရှောက်ဖို့အတွက်စေုံကောင်းမရှိကြောင်းကောင်းမရှိဘူးဆိုရင်သူနေဒီကလေးရဲ့ future ကအရန်ကိုဒုက္ခရောက်ပါအဲ့လိုပုံကိုယ်တွေဂျားမှာနေရတာဘုန်းတော်နေနဲ့ဒီအခုမှအစဉ်ပြေတဲ့ပုံကိုယ်တွေနေနဲ့လည်းပဲစမပြေတဲ့ပုံကိုယ်နဲ့နေရတယ်ဆိုတာကလုံးဝစိတ်ချမ်းသာနေတဲ့စိတ်မချမ်းသာနိုင်ဘူးပေါ့နော်ဒါကြောင့်မလို့ကိုယ့်ရဲ့အောင်မြင်မှုကတခြားလူတွေအောင်မြင်မှုနဲ့ဆက်ဆက်နေတယ်သူတို့ရဲ့အစမပြေမှုကလည်းကိုယ်အစမပြေမှုနဲ့ဆက်ဆက်နေတယ်အဲ့လိုတွေးပြီးတော့ကရုဏာလေးထားဖို့ပထမဆုံးတော့ကိုယ့်ကိုကရုဏာပွားဖို့ပါပဲကိုယ့်ရဲ့ stress အကြောင်းတွေပြန်တွေးပြီးတော့ကိုယ့်ကိုကရုဏာပွားပါဘယ်ချိန်မှာ stress ဖြစ်တယ်ဘယ်ချိန်မှာစိတ်ညစ်တဲ့အဲ့ဒါနဲ့တွေ့တော့ကရုဏာပွားပြီးရင်တိုင်းပြည်အကြောင်းစဉ်းစားပြီးတော့တိုင်းပြည်ပြဿနာအဲ့ပြဿနာနေပြီးတော့ဘသူတွေကိုသွားပြီးတော့ impact ဖြစ်နေတယ်အကျိုးသက်မှုတွေရှိနေတယ်အဲ့လိုတွေးပြီးတော့သူတို့ကိုသနာတဲ့စိတ်လေးမွေးပါ9 မိနစ်စာမယ်ဝင်လေထွက်လေချမ်းချမ်းနဲ့ရှိရှိပါ3-4 မိနစ်လောက်ဝါလေးရှိတယ်အချိန်လေးရှိတယ်မိခုမေးခင်မေးလို့ရကရုဏာနဲ့ပတ်သက်ပြီးတော့ကရုဏာက attitude ပါဒီလိုထိုင်ဖို့တော့မလို့အလုပ်ဝင်တဲ့အခါမှာဒါဟိုပြဿနာကြောင့်တွေးပြီးအဲ့ပြဿနာဝိုင်းဖြစ်ရှင်းပေးခြင်းတဲ့အနေနဲ့ကိုယ့်အလုပ်ကိုကြိုးစားလုပ်တာအားလေးရှိတော့မိခုလေးရှိတယ်开始了，我们。တနာစရာကောင်းတဲ့အဲ့ဒီလိုစဉ်းစားရင်လည်းရတယ်ဟိုကတနာတယ်ဆိုတဲ့စကားလုံးကမြန်မာလိုနည်းနည်းလေးပြဿနာရှိတယ်သူက status နဲ့တွားပြီးတော့နိုင်ရှင်းတာအဲ့နေရာမှာပြဿနာရှိတယ်နောက်ပြီးတော့တနာတယ်လို့
ဆိုတဲ့စကားသုံးရင်ကိုယ်ကိုမတနာချင်ဘူးလို့လေအဲ့ဒါအရန်ကြီးပြဿနာများတယ်ဟိုကနေကြတယ်ထင်တာဟိုဒါကြောင့်a big subject ဖြစ်လို့ self compassion အရေးကြီးပေါ့ဒါဗုဒ္ဓတရားတော်နဲ့ clinical psychology ဝိုင်းပြီးတော့သူတွေနားလုပ်ထားတယ်အဲ့တော့စေးချောင်းရဲ့ motto ကိုဘုံဘုံပြောပြမြန်မာနိုင်ငံစေးချောင်းတရားအနုကမ္ပဥပဋ္ဌာကပါဠိလိုသုံးတော့တရားဆိုတာကတဏှာအနုကမ္ပကတဏှာနဲ့မကောက်ကိုယ့်ရဲ့နှလုံးသားကတုံလှုပ်သွားတယ်သူတို့ရဲ့ပြဿနာကိုကြည့်ပြီးဥပဋ္ဌာကဆိုတာ action အဲ့ဒီတော့အဲ့သုံးခုစလုံးပေါင်းမှဖြစ်တယ်ကရုဏာဖြစ်တယ်အဲ့တော့အခုဟိုတွေးခိုင်းတယ်ဥမာဆေးစမပြေလို့ဘုံဘုံဒီနေ့ဟို cancer ward မှာဒီနေ့အလူလောက်ပါတယ်မနေ့ရက်ဒီနေ့ဒီနေ့ကဒီပြီးခဲ့တဲ့လ18ရက်သူတို့စီလိုက်ပါတယ်အဲ့ဒါနဲ့နေ့လဲဆို booking လုပ်တာဒီမနေ့ရက်ဒီနေ့တော့မျက်စိထဲမှာဗာမြင်တော့ဆိုcancer လူနာတွေဆေးလူတဲ့လူတွေရှိတယ်အဲသူတို့ကမတတ်နိုင်လို့အစိုးရလည်းမတတ်နိုင်လို့အဲ့မှာတစ်ချိန်မှာဆေးလူတဲ့လူကလည်းမလူနိုင်အဲ့ဒါအဲ့ဒါကိုကြည့်ပြီးတော့တို့ဆေးရုံတွေ system မရဘူးသူကပြည့်စုံဖြစ်ရမှာအဲ့ဒါကိုသူတို့ဒုက္ခကိုတနာပြီးတော့စီးပွားရေးများများကောင်းအောင်ကိုယ်လည်းစီးပွားရေးကောင်းတခြားလူလည်းစီးပွားရေးကောင်းအောင်ကောင်းမှဖြစ်မယ်အဲ့လိုဖြစ်တယ်ဆိုရင်ဒီကရဲ့စိတ်ထဲမှာပြန်ဘက်တွေကိုမကြောက်ဘူးပြန်ဘက်တွေကိုချီးပြီးတော့ stress ဖြစ်တဲ့အဲ့ဒါမရှိတော့နံပါတ်1ဘာဖြစ်လို့ဆိုတော့တိုင်းပြည်ရဲ့ပြဿနာကြီးကိုဒါကိုယ့်ရဲ့ပြဿနာလို့ကိုယ်ယူဆတာအလှလုတ်တာပြောတော့မဟုတ်အလှလုတ်တဲ့ဟာက system ကိုပြောင်းလဲစေ system wise တွေးတယ် system ရတွေးတယ်ဆိုတာကလူတိုင်းကလုပ်ငန်းတွေကောင်းတယ်ဒါကြတဲ့လုပ်ငန်းတွေချဲ့ပြီးတော့အလုပ်တွေအများကြီးပေးနေတာမိသားစုအများကြီးကို system ရဆောင်ရှောက်တယ်ဒီတရားနေပြီးတော့ပေးတဲ့ခွန်တွေဒီ company လောက်အားနဲ့ပေးတဲ့ခွန်တွေအစိုးရအဲ့ဒါနဲ့တိုင်းပြည် manage လုပ်တာပဲ manage လုပ်တာအဲ့ဒါကြောင့်မလို့ဒုက္ခအကြောင်းများများတွေးရတယ်ဟိုပြဿနာအကြောင်းများများ problem based thinking ပဲပို့တာတရားတနာတဲ့စိတ်ဟုတ်ပါတယ်ဒါပေမဲ့တနာစားကောင်းမှတော့ဒါနဲ့တော့မပြီးဘူးပြဿနာအကြောင်းအဲ့ပြဿနာရဲ့ impact ကိုတွေးပြီးတော့အဲ့ပြဿနာကိုဖြေရှင်းပေးခြင်းနဲ့စိတ်လေးမွေးတယ်ကြာဘူးအောင်ပါဠိလေးရွတ်လိုက်မယ်ဒုက္ခပါနေယနာကာရဗုဒ္ဓလက္ခဏာကရုဏာဆိုတာပြဿနာကိုဖယ်ရှားပေးခြင်းနဲ့ဟို activity ကိုပြောတာ behavior ကိုပြောတာဘုံမဲ့တခုယူရဲ